အားလုံးပဲမင်္ဂလာပါ Step 2 Engineer Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်အဲ့တော့ကျွန်တော်ဒီနေ့အားလုံးနဲ့အတူမျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ Standard Flange MAWB Redaction အဲ့တော့ဒါကတော့ခေါင်းစဉ်လေးရဲ့နာမည်ပေါ့နော်အသေးစိတ်ကတော့ဘယ်လိုရှိမလဲဆိုတော့ကျွန်တော်တို့ဒီ pressure vessel လောကမှာနောက် piping လောကမှာကျွန်တော်တို့ standard flange တွေရှိမယ် ASME flange တွေရှိမယ် GIS flange တွေရှိမယ်အစသဖြင့်ပေါ့နော်customer ရဲ့လိုအပ်ချက်ဒါမှမဟုတ်လို့ရှိရင် project ရဲ့လိုအပ်ချက်ပေါ်မူတည်ပြီးတော့flange standard တွေကတော့အများကြီးရှိနေမယ်ဒါပေမဲ့ကျွန်တော်တို့ကတော့ဒီ ASME အောက်က pressure vessel တွေကိုအများဆုံး construct လုပ်ပေးရတယ် design လုပ်ပေးရတယ်ဖြစ်တဲ့အတွက်ကြောင့်မလို့ASME flange ကအောက်ကနေပဲကျွန်တော်တို့ဆက်လက်ပြီးတော့ရှင်းပြပေးပါမယ်အဲ့တော့ကျွန်တော်ရှေ့MAWB ရဲ့ဒီ minor component လေးတွေအကြောင်းပြောပြတဲ့အချိန်မှာဒီ standard flange တစ်ခုရဲ့ MAWB ကိုဘယ်လိုမျိုးသွားရောက်စစ်ဆေးလို့ရလဲဘယ်ကုတ်အောက်မှာကြည့်လို့ရလဲဆိုတာလေးတော့ကျွန်တော်အသေးသေးရှင်းပြပေးခဲ့ပါတယ်အဲ့တော့standard flange MAWB နဲ့ပတ်သက်လို့ပြန်ပြီးလေ့လာခြင်းနဲ့ဆိုရင်တော့အရင်ဗီဒီယိုလေးမှာပြန်ပြီးတော့လေ့လာလို့ရပါတယ်အဲ့တော့ကျွန်တော်အဲ့ဒီကနေပြီးတော့ဆက်ပြီးပြောသွားမယ့်အကြောင်းအရာကကြတော့ဘယ်လိုဖြစ်မလဲဆိုတော့ကျွန်တော်တို့ဒီ flange တွေဒီ nozzle flange တွေ pressure vessel ပေါ်မှာရှိတဲ့ nozzle flange တွေ heat exchanger ပေါ်မှာရှိတဲ့ nozzle flange တွေဒီ flange တွေအားလုံးက piping connection တွေရှိနေတဲ့ flange တွေလည်းဖြစ်မယ် piping connection မရှိဘဲနဲ့ instrument only တက်ထားတယ်ဥပမာဘယ်လိုရှိမလဲဆိုလို့ရှိရင် safety bar ပဲတက်ထားတာမျိုးpressure gauge ပဲတက်ထားတာမျိုးtransmitter တွေတက်ထားတာမျိုးစသဖြင့်ပေါ့ instrument only တက်ထားတဲ့ nozzle တွေရှိတယ်လို့မျိုးပဲဒီ nozzle ကတခြားသော inlet outlet တခြားသော drain စသဖြင့်ပေါ့နော်ဒီသက်ဆိုင်ရာ line တွေကိုconnect လုပ်ထားတဲ့ piping connection ရှိတဲ့ nozzle တွေလည်းရှိနေမယ်အဲ့တော့ဒီလိုမျိုး piping connection ရှိတဲ့ nozzle ဆိုလို့ရှိရင်တေချာပေါက် pipe line ကနေပြီးတော့temperature pressure especially temperature change ကြောင့်ဖြစ်တဲ့ဒီ contract တွေ expansion တွေနောက်တော့ဒီ pipeline တွေမှာလာတဲ့ flow တွေ liquid flow တွေ gas flow တွေဒီလိုမျိုး flow တွေကြောင့်ရောဒီ pipeline တစ်လျှောက်မှာတုန်ခါမှုတွေပြောမယ်ဆိုရင်တော့loading တွေရှိမယ်အဲ့ဒီ loading တွေကတောက်လျှောက် distribute လုပ်လာပြီးတော့နောက်ဆုံးမှာကျွန်တော်တို့ pressure vessel ရဲ့ nozzle face ပေါ်ကိုရောက်လာတော့မယ်အဲ့တော့ piping connection ရှိပြီဆိုလို့ရှိရင်တေချာပေါက်အဲ့ဒီ nozzle ဒီ nozzle loading ရှိနေပြီအဲ့တော့နဲတာများတာပြောမယ်ဆိုလို့ရှိရင် flange ရဲ့ rating ဥမာပေါင်150ပေါင်300စသဖြင့်အဲ့ဒီပေါ်မှာမူတည်ပြီးအနည်းအများသာကွာသွားမယ်တေချာပေါက် piping connection ရှိပြီဆိုရင် nozzle loading ရှိပြီလို့ကျွန်တော်တို့ကပြောလို့ရတယ်အဲ့တော့ nozzle loading ရှိလာပြီဆိုရင်နောက်ဆက်တွဲကဘာဖြစ်မလဲဆိုတော့ nozzle loading ဒီ pipeline ကလာတဲ့ဒီ nozzle loading က nozzle ရှိကိုရောက်လာမယ် nozzle ကနေပြီးတော့ nozzle နဲ့ကျွန်တော်တို့ဒီ pressure vessel ကြီးရဲ့ share body joint တွေမှာ struct တွေဖြစ်မယ်အဲ့ဒီတော့ကျွန်တော်တို့ကပုံမှန်အားဖြင့်တော့ local struct ဆိုပြီးတော့ struct တွေရှိတယ်ဒါပေမဲ့ဒါကကျွန်တော်တို့ local area မှာဖြစ်သွားတဲ့ struct ကိုပဲတည်တံ့စစ်တာအဲ့ဒီတော့လည်းကျွန်တော်တည်တံ့ video တစ်ခုနဲ့ဒီ nozzle loading ကြောင့်ဖြစ်တဲ့ local struct ကိုဘယ်လိုစစ်လဲဆိုတာကိုကျွန်တော်တို့ထပ်မံပြီးတော့ဗီဒီယိုလေးအသစ်နဲ့ထပ်ပြီးတော့ရှင်းပြပေးအောင်မယ်အခုကတော့ဒီ local struct အကြောင်းမဟုတ်တော့ဘူးဒီ flange ဒီ connection မှာ nozzle loading ရှိလာပြီဆိုလို့ရှိရင်တေချာပေါက်ဒီ gasket sitting ကျွန်တော်တို့ဒီ bowl တွေနဲ့ gasket တွေနဲ့ join လုပ်ထားတဲ့နေရာမှာ effect တွေရှိလာမယ်အဲ့တော့အဲ့ဒီ effect တွေကိုကြတော့ဘယ်လိုမျိုးစဉ်းစားကြမလဲဒါကို coverage ဖြစ်အောင်ဘယ်လိုလုပ်မလဲဆိုတာကိုဒီ flange MAWB redaction မှာသိရနိုင်တယ်အဲ့တော့ကျွန်တော်တို့ဒီ flange MAWB redaction ဆိုတာဘယ်လိုအခြေအနေမျိုးမှာဖြစ်သွားတာလဲဆိုတော့ကျွန်တော်တို့ standard flange က design temperature တစ်ခုရဲ့အောက်မှာသက်ဆိုင်ရာ material grade အရာ flange ဒီ MAWB value တစ်ခုထွက်လာပြီးသားဖြစ်တယ်ဒါပေမဲ့အဲ့ဒီ flange ပေါ်ကို nozzle loading တွေတက်ရောက်ခံရတဲ့အချိန်မျိုးမှာတက်ရောက်ထားတဲ့ force and moment value တွေနဲ့သက်ဆိုင်ရာ method တွေပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကဒီ standard flange ကထွက်လာတဲ့ဒီ MAWB value ကို reduce လုပ်ခံလိုက်ရတယ်အဲ့တော့အဲ့ reduce လုပ်ခံလိုက်ရတဲ့ MAWB က design pressure နဲ့လုံလောက်မှုရှိလားမရှိဘူးဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ် rating တစ်ခုကိုပို့ပြီးတော့တုံးမလားဥပမာ150နဲ့တုံးထားတယ် nozzle loading ကို apply လုပ်လိုက်တယ်ဒါပေမဲ့အားလုံးပြီးသွားတဲ့အချိန်မှာ reduce လုပ်ခံလိုက်ရတဲ့ MAWB ဒီ design pressure နဲ့ငင်းနေပြီဆိုရင်ကျွန်တော်တို့ဒီတေချာပေါက် higher rating တစ်ခုဖြစ်တဲ့ပေါင်300ကိုပြောင်းသုံးပေးရမယ်အဲ့တော့ဒါကကျွန်တော် overall ကိုပြောပြပေးသွားတာအဲ့တော့အသေးစိတ်အချက်လက်ကလေးတွေနဲ့ကျွန်တော်တို့သက်ဆိုင်ရာ code တွေ specs တွေနဲ့ဘယ် clause တွေမှာဘယ် value တွေကိုဘယ်လိုယူပြီးသုံးထားတယ်ဆိုတာမျိုးလေးတွေကိုကျွန်တော် presentation slide မှာဆက်လက်ပြီးတော့ရှင်းပြပေးပါမယ်
ဟုတ်ကဲ့အခုဆက်လက်ပြီးတော့ရှေ့ဗီဒီယိုလေးမှာအကြမ်းမြင်ပြောသွားခဲ့တဲ့ဒီ flank rating နဲ့ပတ်သက်ပြီးတော့အသေးစိတ်အချက်လက်လေးတွေနဲ့document reference လေးတွေကိုဒီ slide show မှာကျွန်တော်ဆက်လက်ပြီးတော့ရှင်းပြပေးပါမယ်အခုအားလုံးမြင်တွေ့နေရတဲ့screen လေးကတော့ရှေ့ဗီဒီယိုတွေမှာလည်းပါခဲ့တဲ့ဒီ pressure vessel တစ်လုံးမှာရှိနေတဲ့ nozzle list တွေပဲဖြစ်ပါတယ်ဒါကတော့ simple pressure vessel တစ်လုံးပေါ့နော်အဲ့တော့ပေါင်150 flange တွေပါတယ်ပေါင်300 flange တွေပါတယ်အဲ့ဒီမှာမှကျွန်တော် N1 30 inch လက်မ30ပေါင်150 flange ပေါ်မှာမူတည်ပြီးတော့ကျွန်တော်ဒီ slide show လေးကိုဆက်လက်ပြီးတော့ရှင်းပြပေးပါမယ်တော့ဒါကတော့ PPA လက်က nozzle input window လေးကိုမြင်နေရတာပဲဖြစ်ပါတယ် nozzle material 350 LF2 အဲ့တော့သူနဲ့သက်ဆိုင်တဲ့ group 1.1 အောက်မှာပေါင်150 flange ကိုကျွန်တော်တို့ရွေးထားတယ်အဲ့တော့အဲ့ဒီအချိန်မှာရှိနေတဲ့ flange ရဲ့ rating ဒီ 60.94 bar အဲ့တော့ဒါက PV လက်မှာကျွန်တော်တို့သက်ဆိုင်ရာ nozzle ရဲ့ material နဲ့ grading ကိုရွေးပြီးတာနဲ့ auto generate လုပ်ထားပေးတဲ့ value လေးတစ်ခုပဲဖြစ်ပါတယ်အဲ့တော့ဒီ value လေးကိုကျွန်တော်တို့ကမှန်အပြင်က spec နဲ့ပြောမယ်ဆိုလို့ရှိရင် SME B60.5 ကသက်ဆိုင်ရာ group table ကိုကျွန်တော်တို့တိုက်ဆိုင်စစ်ဆေးကြည့်မှာပဲဖြစ်ပါတယ်ဒါကတော့အများနဲ့ကျွန်တော်တို့တွေက software နဲ့အလုပ်လုပ်နေတဲ့အချိန်မျိုးမှာသက်ဆိုင်ရာ code တွေ spec တွေကိုတွားပြီးမကြည့်မိတာမျိုးသက်ဆိုင်ရာ table တွေနဲ့တွားပြီးတော့တိုက်ဆိုင်စစ်ဆေးကြည့်တာမျိုးမလုပ်မိတဲ့အချိန်မျိုးကြလို့ရှိရင်ဘယ်နေရာမှာဘာရှိပြီးတော့ဘယ် value ကတော့ဘယ်လိုကြည့်ပြီးတော့ဘယ်လို generate လုပ်ထုတ်ထားရဲဆိုတာကိုမသိမှဆိုလို့ကျွန်တော်ဒီ section လေးကိုထည့်ထားပေးခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ group 1.1 material ဘာလို့ဆိုတော့ဒါ SA350 SA105 စသဖြင့် normal carbon steel တွေအများဆုံးရှိနေတဲ့group table လေးပဲဖြစ်ပါတယ်ပေါ့အဲ့တော့ temperature က100နဲ့150ပေါင်150ဘာဖြစ်လို့ကျွန်တော်တို့က100နဲ့150ဂျားကို temperature 100နဲ့150ဂျားကိုကြည့်ရလဲဆိုတော့ကျွန်တော်တို့ရဲ့ဒီလက်ရှိsample ယူထားတဲ့ pressure vessel လေးရဲ့ design temperature က120 degree Celsius ဒါပေမဲ့လက်ရှိမြင်နေရတဲ့ table မှာက value က100အတွက်ရှိတယ်150အတွက်ရှိတယ်ဆိုတော့120ဆိုတော့ကျွန်တော်တို့ဂျားမှာရောက်နေတဲ့ value လေးတစ်ခုဖြစ်နေတယ်ဆိုတော့တိတ်ခက်ခဲတော့မဟုတ်ပါဘူးကျွန်တော် linear interpolation လေးလုပ်လိုက်တဲ့အချိန်မှာ120 degree Celsius မှာရှိနေတဲ့ flange MAWB ပေါင်150 flange MAWB ဖြစ်တဲ့ 60.94 bar ကိုအလွယ်တကူတွက်ထုတ်လို့ရတယ်အဲ့တော့ကျွန်တော်တို့ Sona ကဒီ PV လက်က generate လုပ်ထားတဲ့ value အခုမြင်ရတဲ့ဒီများထိုးထားတဲ့ဒီ report ကနေပြီးတော့ generate out လုပ်ထုတ်ပေးထားတဲ့ value နဲ့ကျွန်တော်တို့ B60.5 ကတက်ဆိုင်ရာ table မှာတွားပြီးတော့စစ်ဆေးထားတဲ့ value ဒီ value နှစ်ခုဒါတူညီကြောင်းကျွန်တော်ကဘယ်လိုခေါ်မလဲဆိုတော့တူညီကြောင်းစစ်ဆေးပြထားတာပေါ့ဘယ်နေရာမှာဘယ်လိုကြည့်လို့ရှိရင်တော့ဒီ value လေးကဘယ်လိုရတယ်ဆိုတာမျိုးလေးပေါ့နော်ကျွန်တော်တို့ဆက်ကြည့်လိုက်အောင်ကျွန်တော်တို့လက်ရှိဒီ pressure vessel က design pressure 40 bar ရှိမယ် design temperature 120 degree Celsius အဲ့တော့အနည်းချုပ်လေးပြန်ပြောရရင်တော့ B60.5 ကပေါင်150 flat group 1.1 အောက်မှာရှိနေတဲ့ SA350 LF2 class 1 material က operating temperature 120 degree Celsius design temperature လို့လည်းပြောလို့ရတယ်ပေါ့နော်အဲ့တော့ဒီ temperature မှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ flat MAWB ဒီ 60.94 bar ရှိတယ်အဲ့တော့ဒီ 60.94 bar ကကျွန်တော်တို့လက်ရှိအခုဆက်ပြီးပြောမယ် flash MAWB derating ဆိုတဲ့အခြေအနေ MAWB ကို derate လုပ်တယ်ဆိုတဲ့အခြေအနေတခုကိုထည့်သွင်းစဉ်းစားထားခြင်းမရှိသေးဘူးပြောမယ်ဆိုရင်ဒီ temperature မှာရှိနေတဲ့ဒီ material ရဲ့ flash MAWB ဆိုတော့ဒီ flat MAWB မှာဘာတွေလဲဆိုကျွန်တော်ရှေ့ဗီဒီယိုမှာပြောခဲ့သလိုပဲpiping connection ရှိလို့ရှိရင် flat မှာ nozzle loading တွေရှိမယ်အဲ့တော့ဒီ nozzle loading တွေဒီ nozzle ပေါ်လာပြီးတော့ apply ဖြစ်ထားတဲ့ force and movement တွေကဒီအခြေအနေမှာဘာမှတက်ရောက်ခြင်းရှိမနေသေးဘူးနောက်တစ်ချက်အနေနဲ့ဒီလိုမျိုးဒီ force and movement တွေတက်ရောက်ကြတဲ့အခြေအနေမျိုးမှာ flat MAWB တွေကယော့သွားနိုင်လားအဲ့တော့ယော့သွားခဲ့တယ်ဆိုလို့ရှိရင်လည်းဒီလိုယော့သွားတာကိုဘယ်လိုမျိုးတွက်ထုတ်ကြမလဲဆိုတာကိုသက်ဆိုင်ရာ code တွေ spec တွေကနီးလန်းမျိုးစုံနဲ့ကျွန်တော်တို့ချင်းကပ်ခဲ့ကြတာလေးတွေကိုလည်းလေ့လာတွေ့ရှိခဲ့ရပါတယ်အဲ့တော့ဒီ flat MAWB derating ကိုဘာလို့လုပ်ရတာလဲဆိုတာမျိုးအကြမ်းမြင့်အနေနဲ့ဆိုလို့ရှိရင်ပေါ့နော်အဲ့တော့ဒီ flat တစ်ခု connection တစ်ခုမှာ loading ရှိလာပြီဆိုလို့ရှိရင်ဒီ loading ကြောင့် force တွေ movement တွေဒီလိုရမ်းခါတဲ့ reaction အခြေအနေတွေကြောင့်ဒီ flat မှာpotential of leakage ပေါ့နော်အဲ့တော့ leakage ဖြစ်နိုင်ခြေကရှိနိုင်တယ်အဲ့တော့အဲ့ဒီအခြေအနေကိုအတက်နိုင်ဆုံး
short ချဖို့အတွက်ကျွန်တော်တို့က loading ရှိတဲ့အချိန်တွေတိုင်းမှာ flange တွေကို MAWB derate လုပ်ဖို့အတွက်ဆိုပြီးတော့ရည်ရွယ်ပြီးလှုပ်ဆောင်ခဲ့တာပဲဖြစ်ပါတယ်အဲ့တော့ MAWB derate condition ကိုထည့်သွင်းစဉ်းစားလို့ leakage မဖြစ်ဘူးလို့တော့ဆိုလိုတာမျိုးမဟုတ်ဘဲနဲ့ဖြစ်နိုင်ခြေရှိတဲ့ leakage ကို short ချဖို့အတွက်ပဲဖြစ်ပါတယ်ဆိုတော့အဲ့တော့ဒီနေရာမှာလက်ရှိ MAWB reduction method အနေနဲ့၄မျိုးလောက်ရှိတယ်ဒါပေမဲ့အခုကတော့ကျွန်တော်ဒီ client လည်းအများဆုံး request လုပ်တယ်ကျွန်တော်တို့လည်းအများဆုံး apply လုပ်ပေးနေရတဲ့ method တစ်ခုဖြစ်တဲ့ ASME section 8 division 1အောက်က UG44B အတိုင်းကျွန်တော်ဆက်လက်ပြီးတော့ရှင်းပြပေးသွားပါမယ်အဲ့တော့ကျွန်တော်တို့ပထမဆုံးအနေနဲ့ကတော့အလွယ်တကူပဲကျွန်တော် PB လစ်ကနေပြီးတော့ UG44B ကိုဘယ်လို apply လုပ်မလဲဆိုတာလေးကိုဆက်ပြီးရှင်းပြပေးမယ်အဲ့တော့ PB လစ်အခုဒါလက်ရှိမြင်နေရတဲ့အခါကတော့ကျွန်တော်တို့ version တစ်လုံးတိစောက်ထားပြီးသားနေပြီးတော့သူ့ရဲ့ menu bar တွေနဲ့သူ့ရဲ့ menu bar တွေကိုဒါကျွန်တော်တို့မြင်နေရတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော် tool state က set configuration parameter ကိုသွားမယ်အဲ့ဒီထဲမှာ nozzle analyzing option အဲ့ထဲမှာ ANSI flash pressure reduction option ဆိုတဲ့ tab လေးရဲ့ဘေးက down arrow လေးကိုကျွန်တော်တို့ဆွဲချလိုက်မယ်ဆိုလို့ရှိရင်เนาะဆောနာကျွန်တော်ပြောပြသွားတဲ့ method လေးခုကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့အဲ့ထဲမှာကျွန်တော်တို့လက်ရှိဆက်ပြီးရှင်းပြပေးမယ် ASME UG44 ကိုကျွန်တော်တို့ဆက်လက်လုပ်လိုက်မယ်အဲ့တော့ဒါကရှေ့ slide မှာပြောသွားခဲ့တာကပေးလိုက်တဲ့ဒီ main configuration တွားလုပ်တာပေါ့နော်ပြောမယ်ဆိုဒီ vessel ထဲမှာရှိသမျှnozzle တွေပြောမယ်ဆိုရင် nozzle loading apply လုပ်ထားသမျှ nozzle တွေအကုန်လုံးကို UG44B အရာ derating စဉ်းစားပါမယ်ဆိုပြီးတော့ setting သွားသတ်မှတ်လိုက်တဲ့သဘောပဲဖြစ်ပါတယ်အခုအဲ့ဒီအပြင်မှာကျွန်တော်တို့ဒီ apply လုပ်မဲ့ကျွန်တော်တို့ဒီ vessel ပေါ်မှာတက်ဆင်ထားမဲ့ nozzle တစ်လုံးချင်းစီပေါ်မှာလဲကျွန်တော်တို့ကဒီ UG44B apply လုပ်မယ်ဆိုတဲ့ဟာကိုလိုက်ပြီးတော့ configuration ထပ်ပြီးတော့လုပ်ပေးရအောင်မယ်အဲ့တော့အခုဒါက O6 slide မှာလဲပါတဲ့ nozzle တစ်လုံးရဲ့ option window လေးတစ်ခုပဲဖြစ်ပါတယ်အဲ့တော့ဒီထဲမှာရှေ့အတိုင်းပဲအားလုံးဒီ 350 LF2 ပေါင်150 grade 1.1 ဒါပေမဲ့ဒီမှာကျွန်တော်တို့ကဘာလေးကိုအသစ်ထပ်လုပ်ပေးရလဲဆိုတော့အခုညာထိုးထားတဲ့ derate flash MAWB if externally loaded ဆိုတော့ဒီ option လေးကိုကျွန်တော်တို့ tick လုပ်ပေးရတယ်ဆိုတော့သူ့ရဲ့အဓိပ္ပာယ်မှာကရှင်းရှင်းလင်းလင်းဖော်ပြထားပြီးသား external loading ရှိနေတယ်ဆိုလို့ရှိရင် flash MAWB derate လုပ်ချင်တယ်အဲ့တော့အဲ့ဒါဆိုရင်ဒီ option လေးကို tick လုပ်ပေးဆိုတော့ဒါကဒီ nozzle ကို flash MAWB derate လုပ်ပါမယ်ဆိုပြီးတော့ကျွန်တော်တို့က setting သုံးဖို့ command ကျွန်တော်တို့ကပေးလိုက်တာအဲ့တော့ဒါက nozzle ရဲ့ material နဲ့ rating configuration အဲ့တော့ဒီ nozzle က externally load ဖြစ်တဲ့အတွက်တေချာပေါက် external loading တွေထည့်ရမှာဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ local struct tab ဖြစ်တဲ့ local struct tab ကိုသွားမယ်အဲ့ဒီဒီမှာကျွန်တော်တို့ client က provide လုပ်ပေးထားတဲ့nozzle loading value ခါကြလို့ရှိရင်လဲ client ရဲ့ specification ကလာတဲ့ nozzle loading value တွေရှိတယ်တခါတလေကြားလို့ရှိရင်လဲကျွန်တော်တို့ API ကနေယူသုံးရတာလေးတွေလည်းရှိတယ်အဲ့တော့ဒီ nozzle loading နဲ့ဒီ load value တွေ table တွေ spec တွေ API ထဲမှာဘယ်နာမှာကြည့်ရတယ်ဆိုတာမျိုးလေးတွေကတော့ကျွန်တော်တို့တည်တဲ့ video တစ်ခုနဲ့ဆက်လက်ပြီးတော့ရှင်းပြပေးပါမယ်အဲ့တော့ဒီမှာကျွန်တော်တို့ WRC1 လို့1ကိုရွေးမယ်တက်ဆိုင်ရာ force နဲ့ moment တွေကိုထည့်မယ် radial force circumferential force shear force moment this and that အဲ့လိုကျွန်တော်တို့ဖြည့်သွားမယ်အဲ့လိုကျွန်တော်တို့ဒီလက်မ30 nozzle ရဲ့ပေါင်150အတွက်တက်ဆိုင်ရာ nozzle loading တွေကိုဖြည့်ပြီးသွားတဲ့အချိန်မှာကျွန်တော်တို့ရဲ့ flash rating ဒီ 30.401 bar ကိုကျော်ကြသွားတာကိုရှင်းရှင်းလင်းလင်းမြင်တွေ့လိုက်ရတာပဲဖြစ်ပါတယ်အဲ့တော့ဒီ value က design pressure 40 bar ထက်ငယ်သွားပြီအဲ့တော့လက်ရှိအခြေအနေရဆိုလို့ရှိရင် flash MAWB derating လုပ်လိုက်တဲ့ nozzle loading တွေထည့်လိုက်တယ်ပေါင်150ပဲကျွန်တော်တို့သုံးထားတယ်ဆိုလို့ရှိရင်လက်ရှိဒီအခြေအနေဒီမလုံလောက်တော့ဘူးဆိုတာကိုကျွန်တော်ရှင်းရှင်းလင်းလင်းမြင်တွေ့လိုက်ရတာပဲဖြစ်ပါအဲ့တော့ပေါင်150နဲ့မလောက်တော့ဘူးအဲ့ကျွန်တော်တို့ဗာဆက်လုပ်မလဲsorry ပါအဲ့တော့ဒါကကျွန်တော် PB ရှေ့ကပြောသွားတာ PB link ရဲ့option ထဲမှာကျွန်တော်တို့ဘယ်လိုထည့်မယ်ဘယ် value တွေဘယ်လိုပြောင်းသွားတယ်ဆိုတာကိုမြင်တာအောင်ပြပေးတာဒါကတော့ကျွန်တော်တို့ report generate out လုပ်လိုက်တဲ့အချိန်မှာ flash MAWB result ကိုကျွန်တော်ဘူးတုဒအနေနဲ့ထည့်ပြီးတော့ပြပေးထားတာပဲဖြစ်ပါတယ်အဲ့တော့ 30.4 ဒီမှာဆိုလို့ရှိရင်လေ result မှာလည်း 30.4 design pressure 14 bar ထက်ငယ်နေတယ်အဲ့တော့
Sona ကဒီ nozzle loading value တွေထည့်တဲ့အချိန်မှာသတိထားရမယ့်အချက်ကလေးတစ်ချက်ရှိတယ်အဲ့ဒါကဘာလဲဆိုတော့ axial force က value တွေက intention ပြောရမယ်ဆိုလို့ရှိရင်တော့ minus value နဲ့ဖြစ်ရမယ်အခုဒီ snap လေးမှာကျွန်တော်ပြထားသလိုပဲ radial force p value ဒီအနှုတ် value နဲ့ဖြစ်ရမယ်ပြောမယ်ဆိုရင် axial force ဒီအနှုတ် value နဲ့ဖြစ်ရမယ်အဲ့ဒီနေရာမှာအနှုတ် value နဲ့ဖြစ်နေတော့မှဒီ derating formula တွေကိုဒီ value ကိုသူတို့က software ကထည့်သွင်းစဉ်းစားမှာပဲဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့က -45000 မဟုတ်ဘဲနဲ့ 45000 လို့သာမှားပြီးထည့်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကတော့ value ကိုထည့်ထားတယ်force တွေလည်းထည့်ထားတယ် movement တွေလည်းထည့်ထားတယ်ဒါပေမဲ့ဒီ get တန်း formula ကဒီ axial force ဆိုတဲ့ value ကိုထည့်စဉ်းစားမှာမဟုတ်တဲ့အတွက်ကြောင့်မို့လို့ result ဒီမှန်မှန်ကန်ကန်ထွက်မလာပဲနဲ့ကျွန်တော်တို့ပေါင်150ဒီ loading မှာ flange MAWB ဒီညာနေတယ်ဆိုပြီးတော့ပြန်ပြပြီးတော့မှားရင်းတဲ့ result ကြီးတစ်ခုကိုရရှိလာမှာပဲဖြစ်ပါတယ်အဲ့တော့ဒီနေရာလေးကတိချာလေးကိုဂရုစိုက်သတိထားရမယ့်အချက်ကလေးတစ်ချက်လည်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လက်ရှိအခြေအနေဒီမလောက်တော့ဘူးအဲ့တော့ဘာဆက်လုပ်ကြမလဲဟုတ်ဆောနာကတက်ဆိုင်ရာ nozzle option ကိုပြန်ဖွင့်မယ်ဒီနေရာမှာကျွန်တော်တို့က flange ကိုပေါင်150ကနေပြီးတော့ပေါင်300ကိုပြောင်းလဲပြီးတော့ရွေးပေးလိုက်ပြီအဲ့တော့ပေါင်300ကိုရွေးလိုက်ပြီး flange MAWB D rate ကိုဒီ nozzle loading တွေပဲသုံးထားတဲ့အခြေအနေမျိုးမှာ flange rating ဒီ 38.252 bar ကိုတက်သွားပြီနော်ကျွန်တော်တို့ရဲ့ design pressure 40 bar ထက်များတဲ့အခြေအနေဖြစ်သွားပြီပြောမယ်ဆိုလို့ရှိရင်သုံးဖို့အတွက် safe ဖြစ်တဲ့အခြေအနေတစ်ခုဖြစ်သွားပြီဒါကတော့ကျွန်တော်ရှေ့က slide ထဲရလို့ပဲကျွန်တော် UG44B ရဲ့ result ကို report ကနေပြီးတော့ရှင်းပြပေးထားတာပဲဖြစ်ပါတယ်အဲ့တော့ formula ရထွက်လာတဲ့ value မှာလည်း design pressure 40 bar ထက်များတော့သုံးလို့ရတော့ safe ဖြစ်တော့ 38.252 bar ရရှိနေတာကိုတွေ့ရမှာပဲဖြစ်ပါတယ်အဲ့တော့အနည်းချုပ်အနေနဲ့ပြန်ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီ flange တွေမှာ nozzle loading တွေရှိတယ် UG44B စဉ်းစားရမယ်ဒီ power rating နဲ့ဒီ loading တွေကိုထည့်ပြီးစဉ်းစားတဲ့အချိန်မှာဒီ loading ကြောင့်ဖြစ်လာတဲ့ဒီ loading ကရှိနေတဲ့ဒီ loading value တွေပေါ်မှာမူတည်ပြီးတော့သက်ဆိုင်ရာ formula နဲ့ကျွန်တော်တို့ရဲ့ original MAWB value တွေကိုထည့်ပြီးတော့ flange ရဲ့ MAWB ကို short ချပလိုက်တာ short ချပလိုက်တဲ့အတွက်ကြောင့်မို့လို့ original ရှိနေတဲ့90 bar something ကနေပြီးတော့ကျွန်တော်တို့30 point something ဆိုတဲ့ design pressure ထက်နှိမ့်တဲ့အခြေအနေတစ်ခုကိုရောက်သွားတာအဲ့ဒီအခြေအနေမှာကျွန်တော်တို့ဒီပေါင်150ကိုသုံးလို့မရတော့အဲ့တော့ power rating ကိုတိုးပြီးသုံးလိုက်ရတယ် power rating ကိုတိုးသုံးလိုက်တဲ့အချိန်ကျတော့ power rating တိုးသွားတဲ့အချိန်မှာရှိနေတဲ့ original MAWB ကနေနောက်တစ်ချိန်အခုလိုပဲပြန်ပြီးတော့တွက်ချက်တဲ့အချိန်မျိုးမှာ design pressure ထက်မြင့်တဲ့ MAWB value တစ်ခုကိုရရှိလာတာပဲဖြစ်ပါတယ်အဲ့တော့ဒီနေရာမှာတစ်ခုမေးစရာရှိတာက flange rating ကိုပေါင်150ကနေပေါင်300ပြောင်းသုံးလိုက်ပြီဆိုလို့ရှိရင်ပေါင်150ရဲ့ loading value ထည့်ရမှာလားပေါင်300ရဲ့ loading value ထည့်ရမှာလားဆိုတော့တေချာတာကပေါင်150ရဲ့ loading value နဲ့ပဲကျွန်တော်တို့ကဒီ flange ပေါင်300ပေါ်မှာဆက်လက်ပြီးတော့စဉ်းစားပြီးဖို့လိုအပ်ပါတယ်ဘာဖြစ်လို့လဲဆိုတော့လက်ရှိ originally ရာဒီ piping အရာဒီ pipeline တွေပေါ်မှာရောPNID မှာရောဒီ design ရဲ့ original condition မှာရောဒီ light ဒီနေရာမှာဒီ nozzle ဒီပေါင်150နဲ့ရှိနေတာဖြစ်တဲ့အတွက်ကြောင့်မို့လို့ pipeline ရဖြစ်လာတဲ့ nozzle loading value တွေလည်းပေါင်150 value တွေနဲ့ပဲရှိနေမှာပဲဖြစ်ပါတယ်အဲဒါကြောင့်မို့လို့ကျွန်တော်တို့က flange rating ကို derating result အရာတိုးလိုက်ရတော့လည်းပဲ nozzle loading value တွေကိုတော့သူ့ရဲ့ original flange rating ဖြစ်တဲ့ပေါင်150ရဲ့ value တွေကိုသုံးပေးရုံပဲနဲ့လုံလောက်ပါတယ်ဟုတ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရလို့ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မရှင်းလင်းတာလေးတွေရှိခဲ့မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ရဲ့ဒီ comment section လေးမှာသိလိုတာလေးတွေကိုမေးမြန်းထားလို့ရပါတယ်ဟုတ်ကျေးဇူးတင်ပါတယ်